Hello, my name is Lawashin. Tomorrow, Channel Kani, Pianle, Chuzu, Lai, Pari. A good tomorrow, Channel Kani, Seven Zazia, Drin, Jangyarigo, Timbia, Bidoma, Vipi, Pari. Timbia, Bidome, Drin, Jangyariga. A Champamuri, Chichiabo, Sigam, Sigo. Giseve, Appointment, Nangandri, Down Sure, Sure, Drin. Kanima, Sitaya, Tower, and Skangungo, Taikai, Dinsi, Mudrima. The Sundua Kere, Sitana, Se Ukama. Fuji, Tolin, Te, Pawin, Yashi, Tichu, Pawin, Sure, Drin. အစရှိရေးစဝင်စားစရာတဲ့အကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးတင်ပြသားမဲ့တဲ့အကြောင်းအရာကအကျံဖက်မှုတွေချက်ချင်းရဖို့စစ်ကောင်စီကို ကလေးအယောက်40အပါဝင်စုစုပေါင်း186ရောက်တည်ဆုံခဲ့ရတဲ့စစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကိုG7ဆက်မှုထိပ်သီးနိုင်ငံတွေရဲ့နိုင်ငံသားဝင်ကြီးတွေကပြင်းထန်ထန်ရှုတ်ချလိုက်တာပါ။ဂျပန်နိုင်ငံမှာကျင်းပတဲ့G7ဆက်မှုထိပ်သီးနိုင်ငံတွေရဲ့နိုင်ငံသားဝင်ကြီးတွေအစည်းအဝေးအပြီးအပီဆက်ရှင်တွေကထုတ်ပြန်တဲ့ကြေညာချက်မှာဒီလိုအကြံဖက်မှုတွေအားလုံးကိုချက်ချင်းရဖို့နိုင်ငံရဲ
ဒီမှာဆိုထားပါတယ်အန်အန်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပါအဝင်နိုင်ငံရေးပါတီလေးဆယ်လောက်ကိုဖျက်သိမ်းလိုက်တဲ့ပုံမှန်လေးရှုံချထားပြီးမြန်မာစစ်တပ်အနေနဲ့အားလုံးပါဝင်ပြီးညှိနှိုင်းတဲ့ဆုံဆူနေပွဲကိုဖန်တီးတင်တယ်လို့လည်းကြေညာချက်မှာထောက်ပြထားပါတယ်ဒါအပြင်မြန်မာနိုင်ငံအတွင်းစစ်လက်နဲ့ပစ္စည်းတွေဝင်ရောက်နေတာကိုတာစီပြပြမှုလည်းနိုင်ငံတွေအားလုံးကိုထပ်မံတောင်းဆ
ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကုသလေကိုလည်းထောက်ခံသွားမှာဖြစ်တယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်နှစ်ချက်၆ကိုလည်းကျူးဆူပါတယ်လို့ဆိုပါတယ်။လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်နှစ်ချက်၆ကိုထဲမှာအကြံဖက်မှုတွေချက်ချင်းရဖို့လူ့အခွင့်အရေးနဲ့ခြေခံလွတ်လပ်ခွင့်တွေကိုလေးစားဖို့ရတာပြည်သူတွေကိုကာကွယ်ဖို့စတဲ့အချက်တွ
ကိုစလပီးတင်ပြသွားမယ့်တဲ့အကြောင်းအရာကကနီမာစစ်တပ်ရဲ့တာဝါရင်စခန်းကုန်းကိုတိုက်ခိုက်သိမ်းဆီးမှုအတွင်းမှာတေဆုံးသွားခဲ့တဲ့စစ်သား 25ဦးခန့်မှာပူကြီးတွက်လင်းထက်အပါဝင်အရာရှိတချို့ပါဝင်နေဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်းကနီမျိုးနဲ့စစ်တပ်အင်အား 30 ခန့်သေဆုံးခဲ့ပြီးသေဆုံးသူများထဲမှာပူကြီးတွက်လင်းထက်အပါဝင်အရာရှိတချို့ပါဝင်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့သတင်းရင်းမြစ်ကပြောပါတယ်။အီဘီလာစက်ခွန်ရက်နေ့နနေခွန်နာရီ၄၀မိနစ်မှာနနေရှိနိုင်အထိစကိုင်းတိုင်းရင်းမာပင်ခိုင်ကနီမျိုးနယ်မှာရှိတဲ့ဆင်အား သေဆုံးသူများနဲ့ဖမ်းဆီးရမိသူများအတွင်မှာပူကြီးတွက်လင်းထက်နဲ့အရာရှိတချို့လည်းပါဝင်ကြောင်းသိရှိရပါတယ်။စစ်ကောင်စီရဲ့တာဝါရင်စခန်းကုန်းကိုသိမ်းပိုက်ပြီးတဲ့နောက်လက်နက်ခဲယံ 300 ရှိရမိုင်းဆဲလုံးနေမိုင်း29လုံးဒီတိုနေတာလက်ပြ35ခုဒီတိုနေတာမိုင်း45ခုချက်ဝက်တန်စာနှစ်ခုနဲ့ငွေကြေး1000ထောင်တရာကျပ်တို့သိရရှိခဲ့ကြောင်းသိရှိရပါတယ်။စစ်ကောင်စီတပ်ရဲ့တာဝါရန်စခန်းဟာမုံရွာယာကြီးကလီလက်မပီမိုင်တိုင်း50ခုမှတည်ရှိပြီးစစ်ကောင်စီဆက်သွယ်ရေးတာဝါရန်စခန်တစ်ခုလည်းဖြစ်ကြောင်းသိရှိရပါတယ်။လက်ရှိမှာစစ်တပ်ကအင်အား2ချက်ပြီး တက်ခိုက်သိမ်းပိုက်ခံထားရတဲ့တာဝါရန်စခန်ကုန်းကိုပြန်လည်နေရာယူထားကြောင်းသိရှိရပါတယ်။ဆလပီးတင်ပြသားမဲ့တဲ့အကြောင်းအရကတထုံမျိုးအမြောက်တိုင်ရင်မှာပူကြီးအစင်ရှိသူကိုခီးတဲ့တင်ရင်ပေါ်မှာအရဝင်းနဲ့ဖမ်းမိတယ်ဆိုတဲ့အကြောင်းအရကိုတင်ပြပေးသွားပါမယ်။တထုံမျိုးအမြောက်တိုင်ရင်မှာပူကြီးအစင်ရှိသူကိုအရက်ဖက်သွင်းခီးတဲ့တင်ရင်ငယ်ပေါ်မှာအရဝင်းနဲ့ဖမ်းကြည့်ရမိခဲ့
ခီးတဲ့တင်ရင်ငယ်တစီကို
Lantaniyama, Ibisaniyani, Nyani Baima, the Tin Yat Sisimumia Pulu Ketchin Pipari. He the Yingego, the Tin Dita Yalu, Tasita, Tugumutingalu, Kamogani Simbi, Pansi, Sisimuri Lokera Pipari. Dule, Echima, a man time with Pipi Kebari. Kaboga, Yatarigo, Kanasinkai, Penlu Lai Parelu, Tida Kawayita, Tawinshiduga, Missima Gupiovari. Pansiyami Kere, Sikansi Tatago Sisiyama, Lagaha, Sikansi Laukan, the Tomu, Amyau Tayi. Nitonyanima, Takwemu Usin Shidu, Bumu, Buji, Imiu, G, Li Kunshicha Kumpija, Tiajan Suvare, Tresu Jaya Suvaga, Panziyami Kere, Sikansi Tadaha, Nipiroma, Tawane, Dinente Yabina, Lagong Tawan Tan Sane, Tayindu Upyama, Kawayita, Panzichi Kalayajin Pipare, Sisimumia, Bilo Piena, Tida Kawayita Puega, Panzi Chonau Tazi, Jini Nyani Baima, Inataya, Jampiaga, Tobiyama, Kawita Puega, Benle Pika Pansi Kiyama, the Song Dogge Jang Tiabari. Aguna Song, Timpia Damedri and Jangyaga, King Uma, Sijango, my sweater Kamuma, Sida Chau de Sonezre Jangyago Timpia Pidobame. Sakai Dank, King Umune Dima, A Jempe Sida Sijango, my sweater Kayama, Sida Chau de Song Kajang, A G R F Fuema, Dawin Shidu Duga, Yangon Kiddi Media Dubio Subari. Epila Sashianima, Y Umuma Tolari, Jempe Sida Sijane. Mintong yi dan se, yu a de goma, sida miago. A g a f f ma, minong ji yuane, muji osu ji yu a jang. Dong ji man sui ke jang, de bin su ji wa ani. Tamara ma, na jing tamma man sui te kai kiyama, sida cha u te zombi, sa cha u te kai dea yashi ke jang di yabari. Man sui raga, buzori yu ane na ti tobi. Sikui si jang rigu, te kai yara, yebo rigaro, ti kai mushi pian so nang kere. Sikui rigaro, cha gong di re, sa cha gong dea yare lu. A G R F M A Dawin Shidu Duga Bio Subari. Aladu Ibila Sashiani. Nane Shinai Lizang Amini Kema Ki Umune Adri, Jempe Sitaga in Adriana Sekane, Maji Osu Jiwado. Mina Maji O Move Ama Sijan Dajan. Mina Maji O Yizu Myama Sijan Dajane. Mina Sibonde Ma Sijan Dajan Pianga, Chite Kejan. Ki Une Dida Gagoye Mohammed in Azu Portema Dishiabare. Yin Sijang Dongjong Ha, Maji O Jiwabegu, Leneji Lenenge, Sakali Miane Pikabi, Sijang Tulazin, Dolan Yi Tapu Miaga, Brida Mai Lilun Dwe, Mai Sachang Lune, Mai Sertakai Kebi, Pili, Yebo Miane, Abiela, Pikamungamuni Kem Pipua Kega, Sida Amia Pia, Tikamu Shidole, Disamu Singu, Timupunai Dijang Dishiabari, Asuba Takamugu, Pitu Lumia Yi Tamro, Pili Yebo Mia, King Une, Titangangago Yi, Mahamai In Azu, Daga Luge, Bibet Devampo, King U, Downey, LDF, Dunino, LDF, Pomyama, Bubon Takeke Jang, the Dintopian Tabari.